ပင်လယ်နက်ရေတပ်စခန်းခြေဆက်ရာခရိုင်းမီးယားစီဗာစတိုပိုမြို့ကိုယူကရိန်းတပ်တွေကဒရုန်းတွေနဲ့နေ့စဉ်ဒီပါတိုက်ခိုက်ခဲ့ကြောင်းမြို့တော်ဝန်မီခေရာစ်ဗိုင်းကပြောပါတယ်။အေဘီ21ရက်နေ့မနက်အစောပိုင်းမှာဒရုန်း20နဲ့ပင်လယ်ဘက်ကနေတိုက်ခိုက်ဖို့ကြိုးစားခဲ့ပေမဲ့ပင်လယ်နက်ရေတပ်အုပ်စုကတစ်စင်းကိုပစ်ခတ်ဖျက်ဆီးနိုင်ခဲ့တယ်လို့စီဗာစတိုပိုမြို့တော်ဝန်ကပြောပ
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို
piang shui to rari le lo phu mulo chao sibastu bo myo daw ga pyo ba de ukraine ye drone ni ga tot tor le ko a phyat swa a le shi ba de pi ge de la bai ne 2022 khu ni twin ma le russia ye leader achise scan to khu chho ko drone ne pik khat ta khan mu de shi ga de lo russia ukraine ne za myo to chho ko le ukraine ba ga drone ni ne la yaut ta khan mu de shi ni ba de dilo drone ni ne tak khai khan ya mu ha tamra putin tot tor တော်တော်လေးကို ခေါင်းကိုက်စရာကိစ္စဖြစ်နေပါတယ်။ တမရပူတင်က ဒီ drone တွေ ဟာ ဘယ် လမ်းကြောင်းကနေ ဝင်လာလဲ ဘသူတွေ က လွတ်နေတာလဲ Ukraine ဘက်က လား ဒါမှမဟုတ် Russia ပြည်တွင်းက အဖြတ်မှောက် လုပ်တဲ့ အစံ စန့်ကျင်ဘက် အဖွဲ့အစည်း တွေ က ပဲ လုပ်တာလား ဆိုတာ Russia ထောက်လှမ်းရေးတပ်တွေ ကို စုံစမ်းစစ်ဆေး ခံနေတာ ဖြစ်ပါတယ်။ ဒေသခံ လူမှုကွန်ရက်တွေ မှာ တော့ AP24 ရဲ့နေ့မနက်က drone 30 နဲ့ တိုက်ခိုက်ခဲ့တာ ဖြစ်ပြီး ဒဇင်း ဟာ မြို့ပေါ် ကျောက်ရောက် ပောက်ကွဲခဲ့ကြောင်း CCTV camera တွေက video တွေ ਨੇ ဖော်ပြနေတာတွေ့ရပါတယ်။ Sebastopol မြို့တော်က တော့ လူမှုကွန်ရက် တွေ မှာ ထင်အမြင်အရ ရှောင် မြေးကြဖို့ သူ့ လူမှုကွန်ရက် စာမျက်နှာက နေ အသိ ပေးထားတာ တွေ့ရပါတယ်။ ထိုင်ဝမ် ရေလက်ကြား မှာ ဥရောပ ရေတပ် တွေ ကင်း လှည့်ဖို့ တောင်းဆိုမှုကို တရုတ်က စိတ်မဆိုး ဘဲနဲ့ ရုရှား က စိတ်တွေ ဆိုးနေတယ် လို့ သိရပါတယ်။ ထိုင်ဝမ် ရေလက်ကြား မှာ ဥရောပ သမဂ္ဂ ရေတပ် ဖွဲ့ တွေ ကင်း လှည့် ဆောင်ကြဖို့ အချိန် တန်ပြီး လို့ ဥရောပသမဂ္ဂ လုံခြုံရေးနဲ့ နိုင်ငံခြားရေးရာ ကော်မတီ အကြီးအကဲ Joseph Borrell က ပြောတာကို Russia ဆိုရက အပြင်းထန် ဝေဖန် ကန့်ကွက်ပါလေ။ Taiwan ရေလက်ကြားခြင်တွေဟာ လွတ်လပ်တဲ့ ရေချောင်းသွားလာရေကို ချိန်ချောင်းနေပြီး ဥရောပရဲ့ စီးပွားရေးနဲ့ နည်းပညာနယ်ပယ်ကိုပါ တိုက်ရိုက် ထိခိုက်စေနိုင်တဲ့ အတွက် ရေလက်ကြားမှာ ဥရောပသမဂ္ဂ ရဲ့ ရေတပ်ဖွဲ့တွေ စောင့်ချက် ကင်းလှည့်ဖို့ လိုနေပြီး လို့ Joseph Borrell က AP23 မှာ ပြောတာပါ။ ဥရောပ သမဂ္ဂ ဟာ ဥရောပ ခုလုံးကို ကိုးစား မပြုတဲ့ အတွက် Joseph Borrell ရဲ့ ပြောဆိုမှုဟာ အဖွဲ့ဝင် မဟုတ်တဲ့ နိုင်ငံတွေ ရဲ့ အမြင် သဘောထား မဟုတ်ဘူး လို့ Russia နိုင်ငံခြားရေး ဝန်ကြီးဌာန ပြောခွင့်ရ ပုဂ္ဂိုလ် Maria Zakharova က ဝေဖန် ပါလေ။ ဥရောပ ပြည်ထောင် ဟာ အရှာ ပစိဖိတ် နိုင်ငံတွေ ရဲ့ အကျိုး စီးပွား ကို ထိခိုက် နေတယ် ဆိုပြီး အရှာ ပစိဖိတ် နိုင်ငံ ရေတပ် တွေ က ဥရောပ ရေပြင် မှာ လာပြီး ကင်းလက် စောင့်ကြည့်မယ် ဆိုရင် ကော ဥရောပ သမဂ္ဂက လက်ခံမှာလား လို့ Zakharova က မေးခွန်း ထုတ်သွားပါလေ။ ဒါနဲ့ ပတ်သက်ပြီးတော့ ဥရောပ က ပြောတာက ထိုင်ဝမ် ရေလက်ကြား ကိစ္စ မှာ ပြည်ထောင်က တရုတ် က ပဲ ဒီလို ပြောခွင့် ရှိတာပါ။ ရုရှား က ဘာ ကြောင့် ပြောတာလဲ ဒါဟာ တော်တော် လေး ကို ဝေး နေတဲ့ ကိစ္စ တစ်ခု ပါ။ အခု ထိုင်ဝမ် ရေလက်ကြား ပြည်ထောင် ဟာ တရုတ် နဲ့ ထိုင်ဝမ် ကြား အဓိက ပြည်ထောင် လို့ ဖြစ် နေတာပါ။ တရုတ် က တော့ ရေလက်ကြား ရဲ့ ဟိုဘက် ဒီဘက် နှစ် ဖက် လုံးကို မိမိတို့ ပဲ ပိုင်တယ် လို့ အတည်အ လင်း ပြောထားပြီး လက်ရှိချိန် ထိုင်ဝမ် ရေလက်ကြား မှာ American စစ်သင်္ဘော တွေ က တော့ ခုံမောင်း နေတာ ပဲ ဖြစ်ပါလေ။ အဲ့ဒီ လို့ ခုံမောင်း နေတာ ကို တရုတ် က ဒါဟာ ချင်းချောင်း မှု တစ်ခု လို့ မှတ် ယူ ထားပြီးတော့ ဒီထက် ပို ဆိုးလာရင် တရုတ် အနေနဲ့ အရေး ယူ ဖို့ တောင်မှ လုံဆောင် မယ် လို့ ပြောပါလေ။ ပြီးခဲ့တဲ့ လက လည်း ထိုင်ဝမ် သမ္မတ ဆိုင်ဝင် ဟာ American အလုပ်တော် ဥက္ကဋ္ဌ Kevin McGarthy နဲ့ တွားရောက် တွေ့ဆုံတဲ့ အတွက် တရုတ် ကဒေါသ ထွက်ခဲ့ပြီး ထိုင်ဝမ် ကျွန်းပတ်ပတ်လည် မှာ 3 ရက် ကြာ စီးရဲ လေ့ကျင့်မှု ကို ပြုလုပ်ခဲ့ပါတယ်။ တရုတ် ရဲ့ စီးရဲ လေ့ကျင့်မှု ကို တံပြန်တဲ့ အနေနဲ့ American ရဲ့ လေယာဉ် နှင်သင်္ဘောကြီး ဟာ လည်း ထိုင်ဝမ် ရေလက်ကြား ကို ဝင်ရောက် ပြီးတော့ ဖြတ်တန်း ခုံမောင်း နေတယ် လို့ သိရပါတယ်။ ဒါနဲ့ ပတ်သက်ပြီး တရုတ် ကတော့ အပြင်းထန် ဝေဖန် နေပြီး တမင် သက်သက် နယ်မြေ ကျူးကျော်မှု လို့ စွပ်စွဲထားပါတယ်။ နေပြည်တော်ကိုရောင်းနေတဲ့ ကုလသမဂ္ဂ တွေ့မှုကျောင်း Ban Ki-moon ဟာ ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့ တွေ့ဆုံဆွေးနွေးခဲ့တယ်လို့ မြန်မာရုပ်မြင်သံကြားရဲ့ သတင်းထုတ်ပြန်ချက်မှာ ပါဝင်ပါတယ်။ တွေ့ဆုံချိန်မှာ လက်ရှိမြန်မာနိုင်ငံရဲ့ နောက်ဆုံးအခြေအနေနဲ့ ပတ်သက်ပြီး အပြန်အလှန် အမြင်ချင်းဖလှယ်ပြီးတော့
ရင်းနှီးနှီးဆွေးနွေးခဲ့တယ်လို့လည်းပါပါတယ်။ပါရီဆွေးနွေးခဲ့တာလဲဆိုတော့အသေးစိတ်ထုတ်ဖို့ပြောခြင်းမရှိပါဘူး။ဒါအပြင်ဖန်စီခံထားတဲ့ဒေါအောင်ဆန်းစုကြည်နဲ့မစ္စတာဘန်ကီမွန်းတို့တွေ့ဆုံခဲ့ခြင်းရှိမရှိကိုလည်းသတင်းမီဟာသိပါဘူး။ပြည်တွင်းသတင်းဌာနတို့မှာတော့တွေ့ခွင့်မရခဲ့ဘူးလို့ဖော်ပြပါတယ်။ဘန်ကီမွန်းရဲ့စစ်ကောင်စုံတို့ဒီဂရီတွေ့ဆုံပွဲကိုဒုတိယ
စစ်တပ်ကထုတ်ပြန်ပါတယ်ကုလသမဂအတွင်းမှုချုပ်ဟောင်းလည်းဖြစ်ဒီအဲရာဆိုတဲ့ကမ္ဘာအထင်ရှားဆုံးပုဂ္ဂိုလ်ကြီးများဖွဲ့ရဲ့ဒုတိယဥက္ကဋ္ဌလည်းဖြစ်တဲ့ဘန်ကီမူးဦးဆောင်တဲ့ကုစတဲ့ဖွဲ့ဟာအေဘီ 22ရက်နေ့မနေ့ညကနေပြည်တော်ကိုရောက်လာပြီးဒီကနေ့ပြန်လည်ထုတ်ခေါ်မှာဖြစ်ပါတယ်ဒါအပြင်မစ္စတာဘန်ကီမူးခုလိုရောက်လာတာဟာစစ်ကောင်စီရဲ့ဖိတ်ကြားချက်ကြောင့်ရောက်လာတာလို့စစ်တပ်နဲ့နှီးစက်တဲ့တိုင်ဝမ်ကပြောပါတယ် Mr. Bangimu Ha, Mr. Bangimu Ha, 2017 ဆီအနာသိမှုကိုရှုတ်ချပြောဆိုခဲ့သူတို့လည်းဖြစ်ပါတယ်။ဒါအပြင်လက်ရှိအချိန်မှာကုလသမဂ္ဂအာဆီယံနဲ့ဒေသရင်းနိုင်ငံတွေပူးပေါင်းပြီးမြန်မာအရေးဖြစ်ရှင်ဖို့တိုက်တွန်းထားသူလည်းဖြစ်ပါတယ်။မစ္စတာဘန်ကီမွန်ရဲ့အခုခီးစဉ်ကိုဒီအေရာဖွဲ့ကစီစဉ်တာဖြစ်ပါတယ်။ခီးစဉ်နဲ့ပတ်သက်လို့ဒီအေရာဖွဲ့ကဘာမှထုတ်ပြန်တာတော့မတွေ့ရပါဘူး။ ဒါအပြင်မြန်မာနိုင်ငံမပြတ်စည်းမကြဆောင်ကာကွယ်ဖို့အတွက်ဒီအဲ့ဒါအဖွဲ့ကနိုင်ငံတကာကိုပြင်းထန်တဲ့ဖိအားပေးဖို့တိုက်တွန်းထားတယ်လို့လည်းသိရပါတယ်။နိုင်ငံတွင်းရုရှားနဲ့မနေ့ရုပ်ထုအားလုံးပိတ်သိမ်းမှုဇီလန်စကီကဥပဒေအသက်ထုတ်ပြန်ပါတယ်။တမိုင်းဆက်ဆက်ရုရှားရုပ်ရအမွေတက်ရောက်လွှမ်းမိုးမှုအမြင့်ဖြစ်ရေးနဲ့အမျိုးသားရေးလက္ခဏာဖော်ဆောင်ဖို့နိုင်ငံတွင်းရုရှားနဲ
ဒီကနေ့ကျွန်တော်တို့ကတော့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 ဒီကနေ့ကျွန်
Adrian Rashas Gabio, who Rashaneme Pimuriha, Najin Zimuri, Sikansa Jadego Pidizilo, Rashanemene Muenidego, Mipia Melo, Zilanskiga, Ubre at the debut Ebinasadi and Hima, Topian Piosudo body, Ukraine, Ayenoga, Soviet Union, Poe, Nangatanang Pibari, Soviet Union area driver Powen body, Taja Ukraine Nangan in Amaga, Soviet Union, Poe, Pit and Nangat, Dominyama. Russia, Yotude, Russia, Badazaka, Tom Bugundi, Russia, Nemene, Pitare, Piashiko, Johnny, Lenny, a meow meashi body. Dajau, Dilokesaria, Mapitino, Bulu, Silaskiga, so Pelaya at the Bobby body. Leshi Chima, Silaski Ninele, Russiago, Najini, the Chain Peter Rajau, Dilomu Pumi, John Lepo, Loyame, Sobido, Duga, Meto Daba, Taneba, the Russia Bagaro, Ukraine machine, the Chenoruye, she home with ne, Pisidego, Ukraine, Chapi Kumshibabu, Taha, Chenoru Rashan Maka, the Gavalo Netta Sani de Echariba, the she home Pisidego, Chapi Hana Patabido, Junesco Gale, Ginimam Hobabu, Silaskinine, Adilo, Shumide Loya de Malobu, Yolin, so be grimling out of your Havari.